အပေါ်မှတူတော့ရုပ်လက်တွင်ကို၃နှစ်အပူဇော်ခံထားပြီးဗရမားလုံးပြည်မျက်ရှင်တော်နှစ်ဆူနဲ့ဆယ်တော်တဆူထားရှိတော်မူခဲ့ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာထိလိုက်ရှင် channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မူရသိန်းကိုရဟန္တာမထေရကြီးအရှင်ဥက္ကဋ္ဌထေဝပတိဓမ္မလူစုကြီးဘဝမှာအမြင့်ဆုံးနေရာကိုတက်လှမ်းခဲ့သူတော်မဟုတ်ဘုရားသင်္ကူဆရာတော်ဘုရားကြီးအရှင်ဥက္ကဋ္ဌရဟန္တာမထေရကြီးဘဝဖြစ်စဉ်ချင်းကျေးဇူးတော်ရှင်ဘုရားသင်္ကူဆရာတော်အလောင်းနေရာကိုရန်ကုန်တိုင်းပေါ်ပြီမြို့နယ်နှောဘိုးချေရွာနေဥတော်တာနေဒေါ်မင်အန်တို့မှာ1984ခုနှစ်တပေါင်းလာဆန်းစေရဲ့တလင်းကိုရီနေနေနဲ့၈နှစ်ရဲ့အချိန်မှာမီးရှူးတန့်စင်ဖွားမြင်တော်မူပါရင်ငွေချင်း9ရောက်ရှိသည့်တွင်တတိယမြောက်သားရည်သနာဖြစ်ပါရင်ဆရာတော်လောင်းနေရာကိုမိဘများမှာအသိဉာဏ်ငယ်စီမှာပြီးကြောင်းထားပြီးစာပေတော်သင်စေခဲ့တော်လေစာပေပညာထူးချွန်စွာတက်မှောက်ရှိမရှိခဲ့ပေမြမစာသင်ပုံးကြီးအစစ်ဖြစ်သောဘုန်းကြီးကျောင်းမှာကြောင်းထွက်ခဲ့ရပါတယ်ဆရာတော်လောင်းနေရာသည်အသက်15နှစ်လွယ်မှာအိမ်တော်ကျခဲ့ပြီးအသက်45နှစ်တိုင်အောင်ကောင်းဆုံးနှစ်တွေရောပြန်သည့်လောကီဓမ္မသဘာဝတရားများကိုတွေ့ကြုံခံစားခဲ့ရတာလည်းဖြစ်ပါတယ်အိမ်တော်လေးချင်ပြုခဲ့ပါတယ်။ဒါကြည့်မှုမြားကြည့်မှုအတွက်အသက်46နှစ်အရွယ်အထိဓမ္မဘုဘောအဖြစ်အစိုးရဖြစ်တဲ့များကိုလည်းကြခံခဲ့ရပါတယ်။တနေ့သောအခါမှာဇနီးတဲ့ဝယ်ယူလာခဲ့သောဆိုးလို့ဆရာတော်ဘုရားကြီးထေရပတ်တိအကြောင်းရေးသားထားသည့်စာအုပ်ကိုစာမသက်သည့်အတွက်ရုပ်ပုံများကြည့်ရင်တတိပဋ္ဌာန်တရား၄ပါးကိုစာလုံးပေါင်းဖတ်ကြည့်ပြီးသူတော်ရဟန္တာဖြစ်ရင်နာလဲချင်ဖြစ်ရမှာပဲဟုတရားချေလို့စိတ်စတဲ့ဖြစ်ပေါ်ခဲ့ပါရဲ့နောက်ဆုံးအချိန်ဓမြတ်တရားမှာဥကောင်းကိုဓာတ်ခုတ်ခံရပြီးတတိတံဝေကအကြီးကြီးရခဲ့ပါရဲ့ခုနှစ်အကြာဒယာတက်တာတဲ့အခါမှာစုံလို့ဆရာတော်ဆောင်းကူယူပြီးပေါ်ပြီးနှောခုံးရွာကျောင်းလေးကျောင်းတိမ်ထဲတွင်ကိုဘသီလခံယူကတကားပိတ်ပြီးလူသေးလင်းသေးမသေးလင်းခရစ်သာတည်ဟုပြပြသောစိတ်ဖြင့်ဝင်လေထွက်လေနာတိပြထိတိကိုတတိဖြင့်မပြတ်ရှုပါလေတော့တယ်။ဆရာတော်လောင်းနေရာသည်တန်ဝင်ခရာပြီးဇာတိချက်ကျွေးမွေးရမည်ဖြစ်သောဘုန်းကြီးချောင်းကလေးတွင်ရှိသေအတွင်းဝယ်1321ခုနှစ်တော်စရင်လာဇန်6ရက်တနင်္လာနေ့မှစတင်၍တတိပဒံတရားကိုမနာမနေကြင်ကြံပွားများအားထုတ်ခဲ့ရာ1321ခုနှစ်တော်စရင်လာဇန်17ရက်စနေနေ့မိုးလဲတသာချင်းတွင်ပရမမတ်ကို၎င်း1321ခုနှစ်တရင်ကျိုးလာဆဲကိုရဲ့စနေနေ့အမကြီးဒေါ်ဖွားစိန်ဤချင်းအုံးလေးပင်အော့တွင်ဒုရိယမတ်ကို၎င်း1321ခုနှစ်တပေါင်းနှားပြေကျော်လေးရဲ့အင်္ဂါနေ့ညနေ3နာရီချင်းအုံးလေးပင်နှင့်မနေမွေးအနောက်မြောက်ရက်၌တတိယမတ်ကို၎င်းရရှိတော်မူခဲ့ပါသည်ဆရာတော်အလောင်းနေရာသည်တတိယမကူရပီသည့်အချိန်မှစ၍ဖြူနီချောင်းကြားအဝဲများဝစ်စင်ခြင်းကိုမပြုတော့ဘဲပိတ်ဖြူအဝဲကိုသာဝစ်စင်ပါတော့တယ်။ဆရာတော်လောင်းလျာသည်ပိတ်ဖြူဝိဖြင့်တနစ်ငါနေပြီးနောက်ရဟန်းဝိယံဝင်ခဲ့ပြီး1322ခုနှစ်တပေါင်းလတွင်မေတော်ကြီးမေအံ့နှင့်ပေါ်ပြီးမြို့နေဥစုရအမှုပြီသောတက္ကရာကမများ၏ပစ္စယနုကဟကိုခံယူကာနှောကုန်းကြီးရောခန္ဓာတိန်တော်တွင်ကျောင်းကြီးဆရာတော်ဗဒ္ဒနာပညိဒရကိုဥပစေပြု၍မြင့်မြတ်သောအထက်တန်းရဟန်းအဖြစ်ရရှိကာဥဩကရဟူသောဘွဲ့မြေကိုရတော်မူခဲ့ပါသည်။ရဟန်းဖြစ်ခြင်းမှစ၍ဆရာတော်သည်တရားကိုမနာမနေဆက်လက်ပြီးပွားများအားထုတ်ခဲ့ရာ1321ခုနှစ်နေုံလာပိကျော်နှစ်ရက်စနေနေ့နေ့၈နာရီနေ့ကိုထိုင်အကြားချိန်မှပေါ်ပြီးမျိုးရန်တိုင်းကဥစုရ၏နေအိမ်တော်တွင်စလုံးတာဘက်ကိုရရှိတော်မူခဲ့ပါသည်။စတင်ပြီးတရားအထုတ်ချိန်မှာတွေ့တော်လာပေါင်း20နှစ်ရပောင်း23ရက်ချမိတော်မူခဲ့ပါသည်။1323ခုနှစ်ဝါဆိုလာပြည့်နေ့ရန်ကုန်တိုင်းပေါ်ပြီးမြို့နယ်နှောပုံကြီးပါ၏အရှိပဲပြည်တော်ပင်ကုန်ဟုရှေ့လူတို့ခေါ်ဆိုခဲ့သောမြေနေရာတွင်တဲအင်းကိုဝိပဿနာကမ္မဋ္ဌာန်းချောင်းတိုက်ကြီးကိုကျေးဇူးတော်ရှင်မူလတဲအင်းကိုဆရာတော်ဘုရားကြီးမှာစတင်တည်ထောင်တော်မူခဲ့ပါတယ်။ဤကဲ့သို့လေးမဲ့လေးဘုကိုရရှိတော်မူခဲ့တဲ့ကျေးဇူးတော်ရှင်မူလတဲအင်းကိုဆရာတော်ဘုရားကြီးသည်တတ္တဝဝိနည်းအပေါင်းတို့အပေါ်မေတ္တာကရုဏာရှေးရှုကဖြင့်
မြမပြီးတွဲအနေနဲ့ရရမှာပေးလျှောက်လာတော့တကားတကမပေါင်းတို့အားမိမိသိမြင်ထားသောတရားများဖြင့်တန်မာသူတို့နားလည်နိုင်သောမြမစကားအသုံးလုံးဖြင့်ဘက်ပေါက်ဖုံးဝင်ဧဘံမြင့်သည့်တန်အောင်ဟောချပြသတော်မူခဲ့ပါれ။ဆရာတော်သည်တပါးသူ၏စိတ်ထဲတွင်ကြံ့ရှိနေသောအရာအလုံးကိုသိမြင်နိုင်ကြောင်းမိတ်တော်မူခဲ့ပါれ။အတိတ်နဲ့အနာဂတ်ကိုလည်းသိမြင်ပါれ။ကျောင်းတိုက်ကြီးဖြစ်ပေါ်လာမည်။ပေါ်ပြီးသို့သွားသောပိတရားလမ်းမကြီးဖြစ်ပေါ်လာမည်။တည့်စင်မီးတွေရရှိလာမည်ဟုမိတ်တော်မူထားခဲ့ရာယနေ့ဖြစ်ပေါ်နေပြီလည်းဖြစ်ပါれ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ကိုအသက်နှင့်ခန္ဓာမငဲ့ညာပဲမနာမနေကျူပန်ထမ်းဆောင်တော်မူခဲ့သောကျေးဇူးတော်ရှင်ဘုရားတန်ကိုဆရာတော်ဘုရားကြီးသည်တက်တော်60တနေ့တိတ်ခါတော်12ဝါသာသနာပြုနေ17နှစ်အရာ1335ခုနှစ်ဝါဆုနာဆုရဲ့တနင်္ဂနွေနေ့ညနေ4:45မိနစ်8လ1983ခုနှစ်အချိန်တွင်ဘဝတဏှာဝိတုခခန္ဓာ73ပြည်အပြီးတိုင်းခြုံငိတ်တော်မူခဲ့ပါသည်အပေါ်မတိုးသောရုပ်လက်တော်ကို3နှစ်အပူဇော်ခံထားပြီးဗရမဟာလုံးတွင်မျက်ရှင်ပေါ်လွှင့်စေနှင့်ဆယ်တော်တစုထားရှိခဲ့ပါတယ်ဆရာတော်ကဗျာမဏိစိတ်ဖြင့်ကြိုးစားလည်းမဖြစ်နိုင်တာမရှိကြောင်းတရားထုံချင်သောတရားတရားသာပြည့်ကြည့်ကြောင်းပြတ်သားသွားခဲ့ပါတယ်လူဆိုးလူမဲဘဝမှာဖျားပြီးတဲ့အမြင့်ဆုံးဘဝကိုရယူမြတ်သည့်အထိဘဝကိုပြောင်းရလည်ပြခဲ့ပါတယ်နောက်လာလူသားများဓမ္မချမ်းသာခံစားနေခြင်းနဲ့ဘေးမှာဆရာတော်ဘုရားကြီးမှာဓမ္မဝေ